င်္ဂလာပါကြည်ကြည်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဟောတာတည်ထားတဲ့ပစ္စည်းကျွန်တော်စီရပြီပေါ့ဆိုတော့ကျွန်တော်တို့ဘာပစ္စည်းလဲဆိုတော့ကြည့်လိုက်အောင်ဒီမှာပါကျွန်တော်တို့ဒီမှာ Camera Z Official Active Figure ပဲဖြစ်ပါတယ်။ Okay ဒါတော့ကျွန်တော်ရဲ့ပထမဆုံးတော့ Active Figure ပဲဖြစ်တယ်။ပြီးတော့တဲ့သူတွေကျွန်တော်ဒီ Official Release Date ဒီဇင်ဘာ20ရက်လောက်ကတည်းကရကြလာမှမသိဘူးကျွန်တော်အဲ့ဒီထွက်တဲ့နေ့မှာပဲ order တင်လိုက်ဆိုတော့များတော့ပေါ့ရောက်လာတယ်ဆိုတော့ကျွန်တော် Apostle ကို review လေးပေးတယ်တော့ physical impact addition ဖြစ်ပါတယ်ဒီမှာဝါသူရဲ့ပုံOkay ကျွန်တော်Okay သူ့မှာဒီလက်ပိုလေးတွေပါမယ်ပြီးလို့ရှိရင်သူ့ရဲ့ web ပဲပါမယ်သူ့ရဲ့လက်နဲ့ပါမှာပေါ့ဗျာဆိုတော့Okay ဒီမှာပါ Okay ဒါတော့သူ့ရဲ့ရုပ်ထွက်ပဲဖြစ်သွားပြီကျွန်တော်ခေါင်းပိုင်းကြည့်လိုက်အောင်ခေါင်းပိုင်းမှာဆိုရင်သူကနည်းနည်းလေးဆွဲဆဲလို့ရမယ်ပြီးရင်ပြန်ကောက်လို့ရမယ်ဒီဘက်လှည့်လို့ရမယ်ပြီးရင်ဟိုဘက်လှည့်လို့ရမယ်ပေါ့ Okay ပြီးတော့ကျွန်တော်တို့လက်ကကြတော့ဒီလိုလက်မော်ကြဒီလိုဆွဲတင်လို့ရတယ်ပြီးရင်ဒီဘက်လှည့်လို့လည်းရတယ်ဒီဘက်လှည့်လို့ရတယ်ပေါ့ပြီးရင်ကွေးတင်လို့ရတယ်ပြီးရင်ကွေးချလို့မရဘူးဒီဘက်ပြန်လှည့်လို့ရတယ်ဒီကောင်ဒီလိုပြန်ဆွဲလို့ရတယ်ပေါ့ Okay ဒီကောင်လည်းတူတူပါပဲနည်းနည်းလွှဲလို့ရမယ်ဒီအလဲအကောင်ကိုဒီဘက်ထိဆွဲလို့ရမယ်ပြီးလို့ရှိရင်ဒီကောင်ကိုလည်းကွေးလို့ရမှာပေါ့ Okay ပြီးရင်သူ့ရဲ့ physical effect ကမလဲပါဘူးပြီးရင်ဒီကောင်လည်းနှိမ့်ချလို့မရအောင်ဒီ body part ကြတော့ဒီလိုကွေးလို့ရတယ်ပြီးလို့ရှိရင်ဒီထိကွေးလို့ရပါပေါ့ Okay ဒီဘက်လှည့်လို့ရတယ်ဒီဘက်လှည့်လို့ရတယ်ပေါ့ဒီကောင်လည်းဒီလိုပဲဒီဘက်နည်းနည်းလှည့်ဒီကောင်နည်းနည်းလေးပဲလှည့်လို့ရပါပေါ့ခြေထောက်ပိုက်ကြတော့သူကဒီလိုထိကွေးလို့ရမယ်ဆလို့ရမှာပေါ့နောက်ကြဆိုရင်နောက်ဆိုရင်လည်းဒီနောက်ကိုဒီလိုထိကွေးလို့ရမယ်ပြီးရင်ခြေထောက်ကိုလည်းဒီထိကွေးလို့ရမှာဖြစ်ပါတယ်နှစ်ခုလုံးဖြစ်ပါတယ်နှစ်ဖက်လုံးဖြစ်ပါတယ်ဆိုတော့ဒီသူ့ရဲ့ခြေထောက်ကဟုတ်တယ်နောက်ထိလှည့်လို့ရပါပေါ့ Okay Okay ဒါနောက်ကြတော့သူ့ရဲ့လက်နဲ့ပဲဖြစ်ပါဒီပါသူ့ရဲ့လက်နဲ့ကတော့ဖန်လား Okay ကျွန်တော်တို့ဖြိုးလို့ရတယ်ပြီးရင်
ပတ်တစ်ခုကကန်ဖာပဲဟုတ်တင်နော်โอเคဒီမှာကန်လည်းပြောင်းလို့ရအောင်โอเคပြီးလို့ရှိရင်ပြန်ဖြုတ်မယ်ဒီလိုလဲလုပ်လို့ရပါတယ်သူ့မှာကဒီ physical app ဖက်ကလေဒီမှာဖြုတ်လို့ရတယ်တက်လို့ရတယ်ပြီးတော့ဒီလက်နဲ့မှာလည်းထည့်လို့ရတယ်ပေါ့ဒါတို့ရဲ့ဒီမှာအဆက်ပါတယ်ဒီအောက်မှာအဆက်ပါတယ်အဲ့ဒီကိုဝင်ကြထည့်လိုက်ရပါပြီဆိုတော့သူ့မှာဒီဟာလေးတစ်ချက်နှိမ့်ချလို့မရတာတခုပဲကျန်လာတယ်အကုန်လုံးကောင်းတယ်ပေါ့Joke, am I is it busy? All I wanted was a chance to show my soul. Stick for the magic, don't get that, so get that, keep it down low. It comes a knocking, break the chapter. I damn it, so get to the future, you'll be rocking, so I'm ready to go. Future's changing, beside me. Take your time, give me the shot to the heart. My suddenly some start up again. Again, and I'm on the beach, bus. The time's up to the right, so fast. Okay နောက်တစ်ခုရှိတယ်ပေါ့ဆိုဒီနောက်ခိုက်ကြတော့တော့တရေဘက်လိုမျိုးဟာနဲ့လှုပ်ထားပေးတယ်ပြီးရင်ဒီ physical effect မှာကျတော့သူ့ရဲ့ driver ကိုဖြုတ်လို့ရတယ်တက်လို့ရတယ် physical effect ရောပဲဒါပေမဲ့ကိုယ်တရားဝယ်ဖို့စဉ်းစားထားတာဆိုလို့ရှိရင်ဒီ physical effect ကိုတော်တော်လေး QC ပေးမှာတော့ရမယ်ဘာလို့ဆိုတော့တေးတယ်ပျောက်ချလဲလွယ်တယ်ပေါ့လက်နဲ့မှာရောထည့်လို့ရပါတယ်ထည့်လို့ရတယ်ဖြုတ်လို့ရတယ် Okay ကျွန်တော်တို့ camera Z မှာဆိုလို့ရှိရင်သူက active figure လည်းဖြစ်တဲ့အတွက်ကြောင့်မို့လို့camera Z နဲ့ပတ်သက်တဲ့ positive tag တွေအကုန်လုံးပေးလို့ရတယ်ပြီးလို့ရှိရင် project တလို့လည်းပေးလို့ရတာအတွက်ကြောင့်မို့လို့ကျွန်တော်အနေနဲ့ recap ပေးရမယ်ဆိုလို့ရှိရင် 9.5 လောက်ပေးပါတယ်ဒီနေ့တော့ကျွန်တော်တို့ဒီလောက်ပဲဆိုတော့သူစားတဲ့ကျွန်တော်စကားမပေးရရဲ့ပြီးတော့သူ market ရှိတယ်ခွဲလောက်ပေးဖို့တော့သိချင်ပါတယ်ပြီးတော့လာပိုင်းနဲ့2026မှာအကုန်လုံးကိုယ်ကြမှာချဲစိတ်ကြမှာချဲနဲ့ပြီးဆိုပြီးတော့ကောင်းမွန်